တစ်ခွက်တော့တရားအမြတ်ပေါ်ကျွန်တော်တို့ဖတ်တဲ့အခါမှာလေ့လာတဲ့အခါမှာဆင်ခြင်တဲ့အခါမှာသဘောပေါက်တတ်တော်သူများဖြစ်ုံတမကပဲလက်တွေ့နာခံလျှောက်ခြင်းနဲ့ဘုရင်သာထားတော်မူသောဂတိတော်များကိုခံစားရတော့တာသမီများဖြစ်ရပါမယ်ကြောင်းတော်သူတည်တဲ့အခါမှာရုပ်စိတ်တိုင်းကိုရှင်နေပြီးတော့ဖြစ်စေပါတရှင်တော်ဝိညာဉ်တော်ဖျားကိုယ်နဲ့ဆက်ပါဘုရားရဲ့စင်တဲ့၍လူသားလှုပ်ရှားခြင်းအဖြစ်ရုပ်စိတ်တိုင်းအသက်တာထဲမှာဘုရားဂတိတော်သူ့လောင်းတော်မူပါမရှင်းလင်းခြင်းနားမလည်ခြင်းများဖြစ်စေတတ်တဲ့သူတို့အားနဲ့ချက်ခုစီတိုင်းပေါ်ပါဘုရင်ချာ၏အရှိချင်းအရာကြီးတော်မူပါမယ်ကြောင်းအချိန်တိုင်းအတက်တာတစ်ခုစတဲ့ကိုယေရှုခရစ်တော်ကနာမတော်ကိုယူပြီးသုတောင်းဆက်ကအနာမတော်ပါမစားချရခင်းအာမင်ကဲကျွန်တော်ကျွန်တော်အပေါ်မှာဒီရတဲ့ဒီပဲတော့ရခဲ့ချက်လေးအလုပ်ရအောင်ဟမ်ရှင်လူကာပါလားရှင်လူကာစက်တေဟုတ်ပြီကြည့်ရအောင်အဲ့ဒါချက်ဖတ်နော်ပြီးရင်ယောရှုခါဒီတေအခန်းကြီးရှစ်ခါရီခါခလိုက်နော်ရှင်လူကာခါဒီစက်တေအခန်းကြီး28အပိုင်းအဲ့ဒါချက်ဖတ်စာခမယ်ယောရှုခါဒီတေအခန်းကြီး8ပြန်စာမယ်